တော်ဒီနေရာမှာရောက်ရှိလာတာဖះရှင်ရဲ့ကျေးဇူးတော်တက်တက်ကြောင့်ဖြစ်ပါတယ်ဖះရှင်အလိုတော်ရှိလို့ဒီနေရာရောက်လာဖြစ်ပါတယ်ကျွန်တော်ဖះရှင်အလိုတော်ဒါမရှိလို့ရှိရင်ကျွန်တော်တို့ဖះเจ้าတော့လာတာပဲရောက်ချင်မှရောက်မယ်ဒါဖះရှင်ရဲ့ကျေးဇူးတော်တက်တက်ကြောင့်ဆိုတာကျွန်တော်အတိတ်တပံဖော်ပြလိုပါတယ်ကျွန်တော်တက်တာမှာသူကောင်းမြတ်တဲ့ဖះရှင်အမြဲတမ်းဝန်ခံပြီးတော့ကြွေးကြော်ပြီးတော့အသက်ရှင်ဖို့ဖះရှင်အလိုတော်ဖြစ်ပါတယ်လို့ကျွန်တော်ဒီနေ့ထပ်မံပြီးတော့ကြွေးကြော်ချင်ပါတယ်လို့ဖះရှင်ကောင်းမြတ်တဲ့ကြောင်းထပ်မှပြီးတော့ကျွန်တော်ကြော်ညာဟာကြွကြော်ရအောင်နော်ဖះရှင်ကောင်းမြတ်တဲ့ကျွန်တော်တို့ကျွန်တော်ပေါ်မှာဖះရှင်ကောင်းမြတ်တဲ့ကျွန်တော်မိသားစုပေါ်မှာဖះရှင်ကောင်းမြတ်တဲ့ကျွန်တော်အသင်းတော်ပေါ်မှာအသင်းတော်ဆိုတာကျွန်တော်ယုံကြည်သူတို့စုဝေးတဲ့နေရာကိုအသင်းတော်လို့ခေါ်တာဖြစ်တယ်ကျွန်တော်ဒီနေရာဖះရှင်ကျွန်တော်တို့ကိုယ်စွမ်းရှိသမျှညာစွမ်းရှိသမျှရောက်ရှိလာတဲ့ရှင်မွန်ကုတ်ကောရောက်ရှိလာတဲ့ဖះရှင်ရဲ့ယုံကြည်သူရောက်တိုင်းစုပေါင်းတဲ့နေရာအတင်းတော်လို့ဖြစ်ပါတယ်။ hallelujah ကျွန်တော်ကြွကြော်ရအောင်။တင်းနင်းတော့ဖယားရှင်ကောင်းမြတ်တယ်ကျွန်တော်ပေါ်မှာဖယားရှင်ကောင်းမြတ်ပါတယ်ကျွန်တော်မိသားစုပေါ်မှာဖယားရှင်ကောင်းမြတ်ပါတယ်ကျွန်တော်တို့တင်းတော်ပါမှာအားလုံးလက်ခုပ်တီးပြီးချီးမွမ်းရအောင်။ hallelujah ကျွန်တော်ဆက်လက်ပြီးတော့ဒီနေ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ခွန်အားယူဖို့ချင်ဖြစ်ပါတယ်။ခွန်အားပေးမယ်စရာနဲ့အနဲ့တိပဲပေါ်ပြမဲ့တန်ရှင်တော်ဝိညာဉ်တော်အားလုံးလက်ခုပ်တီးပြောတဖန်ကြိုဆိုရအောင်ဟာလေလုယာအားလုံးမင်္ဂလာပါခဏနေနောက်နှစ်ရက်လောက်ဆိုတက္ကသိုလ်ဝန်ထမ်းတွေဆံမွဲဖြည့်တော့မယ်နော်။ကျောင်းစစ်တွေကတော့ဤကုန်ပြီ။ဤတလောက်ရှိသွားပြီ။ကျွန်တော်တနေ့ကမနေ့နှစ်နာရီလောက်ထပြီးတော့ဘကိုးတိုင်းကြောက်ကြီးဘက်ကိုသွား။သွားပြီးတော့ပြန်လာ။မနေ့ဆိုထပြီးတော့ကားလည်းမောင်းသွားတယ်ဟိုကျတော့ကျန်းစာလည်းတင်ရတယ်ပြီးတော့လည်းပြန်မောင်းလာတယ်ဆိုတော့ဒါနဲ့နေ့လေတော့အိမ်ပြန်တော့မောမောနဲ့အိပ်မယ်ဆိုတော့ခဏတော့နားမယ်အိပ်မယ်ဆိုတော့အိပ်အဲ့ဒီအချိန်ကျွန်တော်တို့လမ်းထဲကိုအထမ်းတွေကလာပြီးတော့အိမ်ရှိမှလာអော်တယ်နော်ဒါနဲ့လက်နိုးဒါပေမဲ့အဲ့အထမ်းတွေអော်တာကိုကျွန်တော်နားထောင်တော့လေဟာခစ်ကငါတို့နဲ့မတူတော့ဘူးကျွန်တော်တတိယကျွန်တော်ငယ်ငယ်တုန်းကဒီအချိန်ဆိုရင်ចောင်းနေပိတ်ပြီဆိုလို့ရှိလို့ရှိရင်ဗလာဆောက်တွေအချိန်နဲ့ရောင်းလာဆိုတော့အဲ့ဒီအချိန်ဆိုရင်လာပြီဗလာဆောက်တွေဝယ်တယ်သတင်းစာတွေဝယ်တယ်ဆိုတော့အဲ့မှာကျွန်တော်ဗလာဆောက်ကိုအချိန်နဲ့ရောင်းဘာလို့လဲနေရာဒီကျွန်တော်တို့ခေတ်ကဘာတင်နှမ်းမှတက်ဆရာမရှိဘူးနှစ်ခုလောက်တော့ရှိတယ်ဟိုကရာတေးတင်နှမ်းလို့ရေကူးတင်နှမ်းလို့ဆိုတော့နေရာဒီចောင်းပိတ်အကောင်းကောင်းဆော့လာဟုတ်ပါဆိုတော့ဒီချဲရေးလဲမြူးတဲ့အချိန်ဆိုတော့ဆိုတော့ဒီခေတ်ကတော့မဟုတ်တော့ကလေးတွေအားလုံးအတီးတီးတင်နှမ်းနေရတာတို့သွားကြအဲ့လိုပဲအထမ်းတွေကလည်းဘာလဲဆိုတော့ကျွန်တော်နားထောင်တော့လေဟာမြင့်တယ်ဗျာဗလာဆောင်အဟောင်းတွေသတင်းစာတွေဝယ်တာမဟုတ်ဘူးနော်တက်ဘလက်အဟောင်းတွေဝယ်တယ်တယ်လီဖုန်းအဆုပ်တွေဝယ်တယ်ဒီလိုလားအထမ်းမဟုတ်ပါဘူးအထမ်းတွေဆိုဗစက်ကပြောတာအထမ်းမဟုတ်လက်တွန်းလဲနေလားလက်တွန်းလဲနေနားထောင်ကြည့်တော့လေကွန်ပျူတာအဟောင်းတွေဝယ်တယ်အင်ဗာတာအဟောင်းတွေဝယ်တယ်လက်တော့အဆုပ်တွေဝယ်တယ်တယ်လီဖုန်းအဆုပ်တွေဝယ်ဟာငါတို့လည်းမထူတော့ပါလားငါတို့တော့သတင်းစာအဟောင်းတွေဝယ်တယ်ဗလာစာဟုတ်တွေဝယ်တယ်အခုကတက်ဘလက်အဆုပ်တွေဝယ်တယ်နော်ဖုန်းအဆုပ်တွေဝယ်ဆိုတော့ပြောချင်တာကမထူတော့ဘူးပြောင်းလာတယ်မထူတော့ခုနကတော့ဒီမှာချီးမွမ်းကိုးကွယ်တဲ့အခါမှာလည်းအရန်ခံစားရတယ်နော်ကိုးကွယ်ခြင်းမှာဆိုတော့အစားတော့ကချီးမွမ်းကိုးကွယ်ခြင်းမဖြစ်သေးဘူးရင်တော့တချင်းမဲ့ဆိုတာနော်တချင်းမဲ့ဆိုတာရင်တော့တချင်းဆိုတာလာလို့ရှိလို့ရှိရင်စိတ်ညစ်မှုကောင်းလေနော်တချင်းဆိုတာဟိုတော့လွန်ခဲ့တဲ့၄-၅နှစ်ပေါ့လေနော်ဒါပေမဲ့တဖြည်းဖြည်းနဲ့တိုးတက်လာအခုကတော့တကယ်ချီးမွမ်းကုကွယ်ခြင်းဖြစ်တယ်အာမင်ဆိုတော့အဲ့လိုပဲကဘာကြီးမှလည်း trend ကြီးပြောင်းတယ်ကျွန်တော်တို့ပြောင်းလဲခါစားတော့ငါတင်ရတဲ့ချမ်းစာတွေကဖျားနဲ့ဘလို့အသက်ရှင်မလဲအဲ့ဒါတင်ရပြောရရင်တော့မျက်နာတော်ကိုရှာတဲ့သင်ခန်းစာတွေပေါ့ကျက်တာမှာဖခင်ငါ့ရဲ့မျက်နာတော်ကိုရှာလို့ပြောတာ။မျက်နာတော်ရှာတယ်ဆိုတာကလေးတယောက်ကတခုခုလှုပ်ခံပြီးမှအဖေ့မျက်နာအမေ့မျက်နာကိုလှန့်ချတာ။တဘောတော့ကြိုက်ရလာ
တဘောတူရဲ့လားဒါအောင်ငါလုံးလိုက်ချိန်နဲ့ပါမလားဆိုတာမျက်နှာလှမ်းကြည့်တာကြည့်ပြီးတော့မှဟိုဘက်က okay တယ်ဆိုတော့မှလှုပ်တာတဘောကတော့မျက်နှာတော့ရှာတယ်ဆိုတာအလိုတော့ရှာတာပေါ့ဒါကြောင့်ကျွန်တော်1989မှာခရစ်တော်ဘုရားရှင်ရှင်လို့သိမြင်ပြီးတော့အသက်တာပြောင်းလဲတော့အဲ့ဒီတုန်းကသင်ရတဲ့သင်ခန်းစာတွေကမျက်နှာတော့ရှာတဲ့သင်ခန်းစာတွေဖယားနဲ့နေစဉ်ဘလို့အသက်ရှင်မလဲဖယားနဲ့နေစဉ်ဘလို့အသက်ရှင်မလဲအဲ့ဒါတွေကိုသင်ရအခုခစ်ကြတော့မျက်နှာတော့ရှာတာထက်လက်တော်ရှာတဲ့သင်ခန်းစာပိုများတယ်ဖယားကြိုက်တာတွေမကြိုက်တာတွေမသိဘူးဖယားစီကဘာရမလဲပေါ့ဖယားကိုသိမှစိတ်ဝင်စားဘူးဖယားစီကဘာရမလဲဆိုတော့ပိုစိတ်ဝင်စားတယ်ဟုတ်ဆိုတော့ဒီခေတ်သင်ခန်းစာတွေကိုကြည့်တဲ့အခါကျတော့ဖယားနဲ့အသက်ရှင်တာထက်ဖယားစီကကောင်းကြီးဘလို့ခံစားမလဲပေါ့ကောင်းကြီးပေးသောဖယားကိုစိတ်ဝင်စားဘူးအဲ့ဒီဖယားစီကရမယ့်အရာကိုစိတ်ဝင်စားတယ်အဲ့လိုဖြစ်တယ်တကယ်တော့ဒါ balance လို့ပါတယ်ညီညွတ်မှုလို့တယ်ဘာအရေးကြီးလဲလို့မေးရင်တော့မျက်နှာတော့ရှာတာအရေးကြီးတယ်အာမင်လက်တော်အဓိကမကြဘူးအရေးကြီးတာမျက်နှာဘာဖြစ်လို့လဲရိုးရိုးလေးအိမ်မှာကျွန်တော်တို့မိဘတွေရဲ့စိတ်နဲ့ကျွန်တော်တို့ ਨੇ တွေ့နေရင်ဘာပြောเสียလို့လို့လဲတကူတကဘာပြောနေเสียလို့လဲအဖေစီကအမေစီကအလိုလိုကြနေတာဟုတ်ပါအရေးကြီးတာစိတ်နဲ့တွေ့အောင်နေတတ်ဖို့ပဲလို့လဲဟုတ်စိတ်နဲ့တွေ့အောင်တို့စိတ်နဲ့တွေ့ရဆိုအလိုလိုလာတာအော်တိုလာတာဟုတ်ပါဟုတ်တနေ့အိမ်မှာပြောပြတယ်ကျွန်တော်အိမ်အောင်ကြကားစားကျွန်တော်သမီးကြီးခန့်ငင်ငယ်ပေါ့အဲ့ဒီချိန်လောက်တည်းဒီမှာကျွန်တော်စမ်းစာတင်တာပဲနော်ဒီဟာတချို့တွေလည်းမရှိကြတော့ဘူးသွားနေပြီရှုပ်လဲကြံသေးတယ်ကျေးဇူးတော်ဟုတ်လားဟုတ်ဆိုအဲ့ဒီချိန်လောက်တည်းကျွန်တော်သမီးကြီးမွေးပြီးတဲ့အခါကျွန်တော်အဖေကသူ့မြီးဦးဖြစ်တော့လေအရက်ချစ်တာပေါ့ဘောကြဒီမြီးကိုချစ်တာဒီမြီးကိုချစ်တော့ကြတာပေါ့ကြတာပေါ့ဟမ်ကြတာဆွဲကျူလာပြီးလိုက်လက်ကောက်လာပြီးလိုက်ကျွန်တော်ကတင်တန်းလို့ပတ်စာမရှိရင်ပေါင်လိုက်အစင်းမပြေနေရဟာသူတို့ကလေဒီလိုပြောပြီးလာပြီးတယ်အဲ့တဲ့မိန်းကလေးဆိုတာတဲ့ရွှေရှိရမယ်တဲ့ဟင်အဲ့ဒါဆိုကျွန်တော်မိန်းမဘာရွှေမှမရှိဘူးစင်ပါလားကျွန်တော်မိန်းမတော့မစင်ဘူးအဲ့ဒီမြီးကိုတော့အဲမိန်းကလေးဆိုတာရွှေရှိမှကောင်းတယ်ဆိုတော့မြီးကိုလာစင်တယ်အဲ့ကျွန်တော်တနည်းပြောတယ်ဟောလို့လူကအဲ့ဒါပဲလို့ငါမင်းမတရားလုံးရှိတယ်ဟာလို့ငါမင်းမဘာရွှေမှမရှိဘူးလို့အဲ့ဒါကြတော့လာမစင်ဘူးလို့သူတို့ချစ်တဲ့လူကလားသူတို့မြီးကိုကြတော့မင်းကလေးဆိုတာရွှေရှိမှဆိုပြီးလက်ကောက်လာပေးလိုက်ဆွဲကျူးလာပေးလိုက်ပြောချင်တာစိတ်နဲ့တွေ့ရင်ကြားအဲ့တော့တင်းသက်တာထဲမှာဘုရားသခင်စိတ်တော်နဲ့တွေ့အောင်အသက်ရှင်နေဖို့ကနံပါတ်1အာမင်ဒီနေ့လူတွေကပြောင်းပြန်ဖြစ်နေတာလက်တော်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 အဲ့လက်တော်နောက်ကိုလိုက်နေတာအရေးကြီးတာမျက်နာတော့အာမင်အဲ့ဒီနေ့လေဖယားနဲ့အသက်ရှင်တော်သူကပောက်ကျန်ခန်းကြီး9မှာကပောက်ကျန်ခန်းကြီး9ကိုဖတ်ရင်ကပောက်ကျန်ခန်းကြီး9က chapter of death လို့ပြောတယ်သေခြင်းနဲ့ဆိုင်တဲ့ခန်းကြီးသူကဘာဖို့ပြသလဲဆိုရင်လူတယောက်ကသားသမီးတွေဖွမ်းမြင်တယ်ပြီးရင်သေသွားတယ်တခါအဲ့ဒီလူကနောက်ထပ်သားသမီးတွေဖွမ်းမြင်တယ်ပြီးရင်သေသွားတယ်တခါအဲ့ဒီလူကချန်ခဲ့တဲ့လူကနောက်ထပ်သားသမီးတွေဖွမ်းမြင်တယ်ပြီးရင်သေသွားတယ်ပြောချင်တာမွေးလာတယ်သေသွားတယ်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 ဆိုတဲ့ဒီလောကကြီးရဲ့လူတဘာဝကိုဖော်ပြလောကကြီးရဲ့သဘောတရားမနဲ့မွေးလာပြီးရင်ချိန်တိုင်းသေးတာပေါ့အမွေးလာပြီးရင်ချိန်တိုင်းသေးတာပေါ့ဒီထဲမှာကျွန်တော်တို့သွားကြဒါပေမဲ့အဲ့ဒီထဲမှာမှသူများနဲ့မတူဘူးမွေးလာပြီးတော့သေသွားတဲ့အထဲမှာမပါဘဲနဲ့အေးနောက်ဆိုတဲ့ပုံကိုကျွန်တော်တို့တွေ့ရကပောက်ငါခန်းကြီးငါအခန်းငယ်21ကိုရောက်တဲ့အခါကျွန်တော်ဖတ်ပေးပါမယ်ကျေးဇူးပြုနောက်ကလိုက်ဖတ်အောင်နှုတ်ကပတ်တော်အေးနောက်တီအသက်65နှစ်ရှိသောသာမတုရှလကိုမြင်လေ၏မတုရှလဖွားမြင်သောနောက်အေးနောက်သည်အနှစ်300ပတ်လုံးဖယားသခင်နှင့်အတူသွားလာ၍
သာသမီများကိုမြင်လေ၏ဤနောက်အသက်နှစ်ပေါင်365နှစ်သည်ဤနောက်သည်ဖယားသခင်နှင့်အတူသွားလာ၏နောက်တဖန်သူသည်မရှိအကြောင်းမူကားဖယားသခင်သိမ်းယူတော်မူသောကြောင့်သည်နှုတ်ကပတော်သည်အရောက်စီတိုင်းတို့ရဲ့ဝိညာဉ်ရေးရာအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ။အေးနောက်ကတော့65နှစ်မှာတဲ့သူအသက်65နှစ်မှာသာမသူရှစ်လောက်ဖွားမြင်တယ်တဲ့။ဒါပေမဲ့အဲ့ဒီမသူရှစ်လောက်မွေးပြီးတဲ့နောက်ပိုင်းနှစ်300မှာတော့ဖယားသခင်နဲ့အတူသွားလာတယ်လို့ပြောတယ်။အာမင်စုစုပေါင်းတဲ့သူကမြေကြီးပေါ်မှာ365နှစ်အသက်ရှင်တယ်တဲ့ဒါပေမဲ့အင်းနောက်ရဲ့ဘဝကိုကြည့်တဲ့အခါအသက်တာကိုကြည့်တဲ့အခါအပိုင်းနှစ်ပိုင်းတွေ့ရပထမပိုင်း65နှစ်အဲ့ဒါတော့တခြားလူတွေလိုပဲအဲ့ဒီအခန်းကြီး9မှာဖတ်ကြည့်တခြားလူတွေလိုပဲတခြားလူတွေလည်းမွေးလာတယ်ပြီးတော့သားသမီးတွေကိုဖွားမြင်တယ်သူလည်းဒီလိုပဲအင်းနောက်လည်း65နှစ်မှာသားမသူရှိလောက်ကိုဖွားမြင်တယ်အဲ့ဒီအထိတူတယ်ဒါပေမဲ့ဒုတိယပိုင်းကျတော့ကျန်တဲ့လူတွေအကြောင်းဖတ်ရင်တော့တည်သွားတယ်တည်သွားတယ်တည်သွားတယ်ဆိုတာကိုဖော်ပြပြီးမယ်အင်းနောက်ကိုကြည့်ရင်တော့ကျန်တဲ့ဒုတိယပိုင်းကတော့တဲ့ဖယားနဲ့အသက်ရှင်တယ်အာမင်ကျွန်တော်တို့ရဲ့ဘဝတွေမှာလည်းနှစ်ပိုင်းရှိနိုင်ပါတယ်ကျွန်တော်ဘဝမှာလည်းနှစ်ပိုင်းရှိတာပဲအသက်23နှစ်အထိဒီပိုင်း23နှစ်ရဲ့ဒီဘက်ကဒုတိယပိုင်းကျွန်တော်ဆရာဒေးဗစ်ယုံမှုကပြောဘူးတယ်။ "तू तू အဖေကတရုတ်ဗုဒ္ဓဘာသာအမေကကရင်နှစ်ချင်းခရစ်။အဲ့တော့ तू ကငားတဲ့အဖေခြေနဲ့အောင်လို့ကိုရင်လဲဝတ်ပေးဘူးတယ်။အမေခြေနဲ့အောင်လို့နှစ်ချင်းလဲခံဘူးတယ်တဲ့။ငါဘဝမှာတဲ့ဘယ်ဖေရားမှမယုံဘူးတဲ့။အဲ့ဒီအချိန်တော့ငါဖေရားပတ်စံမဲတဲ့။Money is my God. ငါဖေရပတ်စံမဲတဲ့အဖေရလဲတဲ့ကိုရင်ဝတ်တော်တယ်မုတ်ဘိုးတွေပေးတယ်တဲ့အမေရလဲနှစ်ချင်းခံတော့မုတ်ဘိုးတွေပေးတယ်ငါပတ်စံရရင်ပြီးတော့အကုန်လုပ်တာတဲ့အဲ့ဒါသူ့ဘဝရဲ့ပထမပိုင်းငွေရဖေရဆိုပြီးသက်ရှင်လာဒါပေမဲ့အသက်30ကျော်မှဟုတ်လားကျွန်တော်အားလုံးကြားဥပါတယ်တိတိကျကျတေကန်ဒီမှာခရစ်တော်နဲ့တွေ့ပြီးတော့ပြောင်းလဲလာပြီးတော့အဲ့ဒါသူ့ဘဝရဲ့ဒုတိယပိုင်းကျွန်တော်စဉ်းစားကြည့်တယ်အသက်23နှစ်ရောက်တဲ့ထီအောင်ကျွန်တော်ဘဝမှာကျွန်တော်ဘဝရဲ့ပထမပိုင်းကိုပြန်စဉ်းစားကြည့်တယ်အဲဒီတော့ဘယ်လိုခံယူလဲဆိုတော့ဩဘာသာတရားဆိုတာအားလုံးကောင်းပါလေဘာသာတရားအားလုံးကောင်းတယ်အဲ့လိုကျွန်တော်ခံယူတယ်ဘာကိုမှတော့လောလောဆယ်တော့ထဲထဲဝင်ဝင်မလုပ်သေးဘူးဘာဖြစ်လို့လဲငယ်ပါသေးတယ်ငယ်ပါသေးတယ်အခုမှပျော်လို့ကောင်းတော့တောင်းချမ်းလို့ကောင်းတော့ရှိသေးတာဆိုတော့ဒါတွေရတော့ကွာကြီးမှာပေါ့ကြီးမှာပေါ့ဆိုတော့ကျွန်တော်တို့လောကအတွေးခေါ်ဟုတ်လားအဲပထမရွယ်မှာပညာရှာဒုတိယရွယ်မှာဥစ္စာရှာတတိယရွယ်မှာဘာဝနာဆိုတဲ့ဟုတ်လားကျွန်တော်တို့ဒီလောကရဲ့အတွေးခေါ်တိုင်းတတိယရွယ်ပေါ့လေတေကန်နီးမှာပဲဖရာတရားလေးပါလေလှုပ်တာပေါ့လေနော်တေကန်နီးမှာဘီအာကြီးလေးပါလေတက်တာပေါ့ဆိုပြီးတော့ဟုတ်လားဒါမျိုးပေါ့လေပြင်စင်တော့ယူပြီးပါဆိုတော့သွားဆိုတော့အေးစိစိနေတာဆိုတော့အဲ့အတွေးခေါ်တယ်ဘာသာတရားဆိုအားလုံးကောင်းပါလေခရစ်တော်သိလားလို့မေးရင်လည်းသိပါတယ်မဖြစ်လို့လေအိမ်သားမှာဖရာเจ้าနေရှိတာ ਉ ကျွန်တော်အထက်ကနေကမာယုံးမှာတဲ့တဲ့အခါဘေးမှာဆင်ယောကစီဖရာเจ้าရှိတယ်အဲကျွန်တော်အိမ်ရဲ့ဒီဘက်နားမှာ Holy Cross Anglican ဖရာเจ้าရှိတယ်အဲအိမ်ရဲ့တဲ့တဲ့ရန်ကုန်တက္ကသိုလ်ကျောင်းဝင်းထဲကိုဝင်သွားလို့ရှိလို့ရှိရင်ယူဒသန်ဖရာเจ้าရှိတယ်ဆိုတော့ကျွန်တော်နှစ်ချင်းရဲ့ Anglican ရဲ့ RC ရဲ့၃ချောင်းကြားမှာကြည့်တယ်အခုမှသတိရတယ်ငယ်ငယ်တော့ကျွန်တော်လည်းအကြီးအကျယ်ပေါင်းမှုတဲ့တကယ်ချင်းမိုးဆက်တို့ပေါ်လို့ဆိုတော့အော်ဒီကောင်လေးချမ်းစာတွေကနာမည်တွေပဲနော်တော်တယ်မရှိတော့သေးပြီစိုးတာတာတီလန်အမှန်ကမဲ့လာတော့နာမည်ကအမှန်လေးကြီးပဲမိုးဆက်တို့ပေါ်လို့အခုမှသိတယ်အော်ငါတကယ်ချင်းမိုးဆက်ဆိုတာမောရှေကြီးပဲမောရှေကြီးနောက်တစ်ယောက်ရှိသေးတယ်ပေါ်ဆိုတာဒီကောင်ခိုင်ရင်နဲ့ထောင်ချ19နှစ်လောက်နဲ့ထောင်ကြသွားထောင်ကြတော့ထောင်ထဲမှာ
အဲ့တော့တက်တူးကောင်းကောင်းဆိုတာအပြင်မှာမရှိဘူးထောင်ထဲမှာပဲလက်ရကောင်းကောင်းထောင်ထဲမှာရှိတော့သူကသူ့ရဲ့ဒီခြေထောက်တစ်ဖက်စီမှာနဂါးတစ်ကောင်စီထိုးလာထောင်ကနေပြန်ထွက်လာတဲ့အခါကျတော့လမ်းလျှောက်လို့ရှိလို့ရှိရင်ပလေကပ်ပစုမှပြီးတော့ရှောက်တာဘာသူနဂါးကိုမြင်အောင်လို့ဝင်ကြကြီးလိုက်တာနဲ့လက်ရကြီးလိုက်တာနဲ့အာဒါထောင်ထဲကလက်ရအဲဒီကောင်ပေါ့သေးသေးမို့ဘောထောင်ထဲကထွက်လာဆိုလူတွေကရှိန်တာပေါ့လေသူနဂါးကိုပြပြီးတော့ဆိုလိုက်ပေါ့လေမရှိတော့သေးဘူးနောက်တစ်ကောက်ထောင်ကြထောင်ထဲမှာပဲသေးသွားအဲ့တော့ပြောချင်တာယေရှုကိုသိလားလို့မင်းသိခဲ့တယ်အဲ့ဒါအသိတရားပဲဒါပေမဲ့အသက်တာထဲမှာမရှိဘူး။ဒါကြောင့်ကျွန်တော်များများပြောတယ်ပိုက်ဆံအကြောင်းသိရုံနဲ့ဈေးဝယ်လို့မရဘူး။ပိုက်ဆံရှိမှသိတာနဲ့ရှိတာမတူဘူး။ Do you know Jesus or do you have Jesus? သင်ယေရှုကိုသိတာလားယေရှုခရစ်တော်သင်ဘဝထဲမှာရှိတာလား Hallelujah. အဲ့တော့23နှစ်မှာတော့အသက်23နှစ်မှာတော့တိတိကျကျโอ้ဒီယေရှုခရစ်တော်ဆိုတာငါအဖြစ်ကျွေးတွေကိုစပ်ပေးပြီးတော့မှငါကိုရွေးနှုတ်တဲ့ကယ်တင်ရှင်ပဲဖရားပဲလို့တိတိကျကျသိမြင်ပြီးတော့အသက်တာပြောင်းလဲအဲ့တော့ဒီ23ရဲ့နောက်တစ်ပိုင်းကကျွန်တော်ရဲ့ဒုတိယပိုင်းအသက်တာဖြစ်လာဒီထဲမှာရှိရညီကိုမောင်နှမတွေရဲ့အသက်တာထဲမှာလည်းရှိနိုင်ပါတယ်တင်းတို့တိတိကျကျသခင်ယေရှုဟာတင်းရဲ့ personal savior ပေါ့တင်းရဲ့ကိုယ်ပိုင်ကယ်တင်ရှင်လို့သိမြင်သွားတဲ့အချိန်ငွေကလေးကတော့ဖယားချောင်းထဲမှာပဲကြီးပြင်းလာတာလေဖြစ်ရင်ဖြစ်နိုင်ပါလေ။ယုံလားလို့မင်းလည်းအိုးတို့တစ်သက်လုံးယုံလာတာပါ။ဘာယုံလာလဲဆိုအိုးယုံကိုယုံနေတာပါဆိုပြီးတော့ဘာယုံလို့ယုံမှလည်းမသိဘူး။ကျွန်တော်ဇနီးတွေကခရိယန်ကောင်းတယောက်အဖြစ်နဲ့ဒီဖယားချောင်းအတိုင်းဝိုင်းထဲမှာကြီးပြင်းတာပဲ။ဒါပေမဲ့သူတက်ကသူပထမနှစ်တက်တဲ့အချိန်မှာသူနဲ့ကြောင်းအတူတူတက်တဲ့တငယ်ချင်းတယောက်တည်သွားတယ်။အဲဒီအတုပါကိုလိုက်ပို့ရင်းနဲ့အဲဒီ funeral ကိုလိုက်ပို့ရင်းနဲ့စဉ်းစားမိတယ်။အော်လူဆိုတာချိန်မွေးတည်နိုင်တာပဲ။အခုငါတငယ်ချင်းမထင်ထားဘူးတည်သွားပြီ။အဲ့တော့ငါလည်းတည်မယ်ဆိုရင်တည်နိုင်တာပဲ။အကယ်၍ပေါ့လေငါများတည်ခဲ့ရင်လို့သူစဉ်းစားတဲ့အခါကောင်းကင်ဘုံတို့ဘာလို့ဆိုတာလဲကြားတော့ကြားဘူးလေ။အစရာရစင်ဘောကပြောနေတာ။ကောင်းကင်ဘုံမှာညာဆိုကြားဘူးတယ်။ဒါပေမဲ့သူ့ဘဝထဲမှာတော့သူရောက်မယ်လို့မချိန်သေးဘူး။အဲ့ဒါနဲ့ဒီလိုနွေရာသီမှာချမ်းသာတင်နန်းတစ်ခုတက်တဲ့အခါကျတော့မှတိတိကျကျဒီကယ်တင်ခြင်းဆိုတာသဘောပေါက်ပြီးတော့စပြီးတော့ born again ဖြစ်တာပေါ့။အာမင်။အဲ့တော့ပြောရရင်ခရိယန်အတိုင်းဝိုင်းထဲမှာပဲကြီးပြင်းလာတာ။ခရိယန်ကောင်းတယောက်ပဲ။သို့တော့တိကျတဲ့စိတ်ချမှုရှိခဲ့အဲ့တော့တိတိကျကျခရစ်တော်ကယ်တင်ရှင်လို့သိမြင်သွားပြီးတဲ့အခါကျတော့မှအဲ့ဒါကဘဝရဲ့ဒုတိယပိုင်းအဲ့တော့အင်းနောက်ကိုကြည့်အင်းနောက်ရဲ့ဘဝမှာပထမပိုင်းရှိတယ်ပထမပိုင်းသက်တာသူများတွေလိုပဲဒါပေမဲ့ဒုတိယပိုင်းကတော့မဟုတ်တော့ဘူးတိတိကျကျဖခင်ကိုယားပြီးတော့ဖခင်နဲ့အသက်ရှင်သွားပြီအဲ့ဒါကိုဟေပြဲရဒီလိုပြောတယ်ဟေပြဲ7မှာကျွန်တော်ဖတ်ပေးမယ်ကျေးဇူးပြုတော့ဗလိုက်ဖောင်းအင်းနောက်တီယုံကြည်ခြင်းအားဖြင့်သေခြင်းနှင့်လွတ်၍ဘဝပြောင်းရ၏ဖယားသခင်သည်သူ့ကိုဘဝပြောင်းစေတော်မူသောကြောင့်သူသည်နောက်တဖန်မပေါ်မရှိသူသည်ဘဝမပြောင်းမီဖယားသခင်ဤစိတ်တော်နှင့်တွေ့တော်သူဖြစ်သည်ဟုသက်သေခံခြင်းကိုရလေ၏အဲ့တော့ဟေပြဲဆရာကကြတော့အင်းနောက်ကယုံကြည်ခြင်းနဲ့အသက်ရှင်တယ်လို့ပြောတယ်ဓမ္မဟောင်းကကြတော့ခုနကဘာဦးကကြတော့အင်းနောက်ကဖယားသခင်နဲ့အသက်ရှင်တယ်လို့ပြောတယ်ဟေပြဲကကြတော့အင်းနောက်တီယုံကြည်ခြင်းနဲ့အသက်ရှင်တယ်။အဲတော့မေးစရာဖြစ်လာတယ်အင်းနောက်ကဖယားနဲ့အသက်ရှင်တာလားယုံကြည်ခြင်းနဲ့အသက်ရှင်တာလားကျွန်တော်တို့ကအမြဲတမ်းစကလုံးနေလို့စဉ်းစားခဲ့လူတယောက်ကတလောကမေးတယ်
เสียเรเสียฮ้อราริโอจรณาถองในคาเรเนเนเปียงตัวดุลุเวเรฮ้อยินเนไม่ตูเรเนเนเปียงตัวดุลุเวเรเสียเปียงตัวราชิลาเรเปียงชิเรลุบาเปียงตัวเลยเรอสารุงอาลุจ้างษาเรอ่ะสกะลุงนี่โอจรสกะลุงนี่อะเพ็ดเนเวโวดสิอะเพ็ดเนเวจรคันอยู่ราลุอะกุเปียงตัวราเอ้อราสกะลุงนี่หมอบูลุเอ้อรี่สกะลุงนายงาปกกู God is love. So, yeah. Person. Love is a person. But do less or a paya. Eri payaga, timbuarego, yaula ma. Tinsiga, eri mitaga, piansisinaina. Charua, Zagaloni, Pine, Tama, Piroma, Tinganzari, and Inetro Lila. Chia Melo, Paya, Biotare, Chipo, Sinzare, Sinzare, Simeshirano, to get let to him a chipu. Ema Gomago, Manchibi, Lichino, Okire. The Mary go to get Chimiaril, Nanjina, I do the Kajaro, Mapilaro. So Tinganza, Yaro, Manchibi, or two, three, not young Yala, Miro, Daria, Homi, Aroma. แล้วเรื่องเกิดด้วยอะไรข้าเจ้ารู้ไม่เป็นอะไรเลยฮ่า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 ฮ
တို့ယုံကြည်ခြင်းနဲ့လောကကြီးမှာအသက်ရှင်တယ်လို့ပြောရင်တခြားမဟုတ်ဘူးအသက်ရှင်တဲ့သခင်ယေရှုနဲ့သင်နေစဉ်အသက်ရှင်တာဒေဝကနာပြောတယ်ယေရှုကိုသိတာမဟုတ်ဘူးယေရှုခရစ်တော်ကျွန်တော်တို့ဘဝထဲမှာသူရှိတာဘာဖြစ်လို့လဲသခင်ယေရှုကကျွန်တော်တို့ကိုစံစာတော့ပေးထားခဲ့ပြီးတော့သွားနေတဲ့ပုံကမဟုတ်ဘူးဒီနေ့ထိအောင်အသက်ရှင်တော့ဖေရအသက်ရှင်တော့ဖေရတတ်တတ်မနေဘူးယုံကြည်သူရဲ့ဘဝထဲမှာအတူနေတယ်။အာမင်။ဘာသာရေးဆိုတာဖယားတတ်တတ်နေတယ်။လူကအဝေးကနေလမ်းရှိခိုးရတာ။ဖယားတတ်တတ်ကိုတတ်တတ်အဲ့ဒါဘာသာရေး။ယေရှုခရစ်တော်ကဘာသာရေးမဟုတ်ဘူး။ယေရှုခရစ်တော်ကဘာသာတရားမဟုတ်ဘူး။ယေရှုခရစ်တော်သည်အသက်ရှင်သောဘုရားဖြစ်တယ်။အဲ့ဒီအသက်ရှင်သောဘုရားတတ်တတ်မနေဘူး။ယုံကြည်သူရဲ့ဘဝထဲမှာနေ့စဉ်အတူအသက်ရှင်ပေးတာ။ဟာလေလုယာ။တဲ့အောင်ဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်တယ်လို့ပြောရင်အဲ့ဒီဖယားနဲ့ကျွန်တော်တို့နေ့စဉ်အသက်ရှင်တာအဲ့ဒီဖယားနဲ့အသက်ရှင်တာအဲ့တော့ခုနကပြောတယ်အဲ့ဒီဖယားနဲ့နေ့စဉ်အသက်ရှင်တဲ့အခါလက်တော်ကိုရှာပြီးအသက်ရှင်ရတာမဟုတ်ဘူးမျက်နှာတော်ကိုရှာပြီးအသက်ရှင်ရတာတဲ့အောင်ခုနကတော့အင်းနောက်အချောင်းဖတ်တဲ့အခါမှာအင်းနောက်ကတဲ့မြေကြီးပေါ်မှာအသက်ရှင်တဲ့အချိန်မှာတဲ့ဖယားသခင်စိတ်တော်နဲ့တွေ့တော်သူသူစိတ်နဲ့တွေ့ရလဲဘုရားသခင်စိတ်တော်နဲ့တွေ့တော်သူဘာဖြစ်လို့လဲအဲ့ဒီဘုရားရဲ့မျက်နာတော်ရှာပြီးသူသက်ရှင်အာမင်ဒီနေ့လူတွေကလက်တော်ပဲမိုးလင်းတာနဲ့ဘာရမလဲဘာပေးမလဲဟုတ်လားဆိုအဲ့ဒီတော့အချိန်ကုန်တာသင်ယူသွားနိုင်မယ့်ဟာတွေလည်းမဟုတ်ဟုတ်လားပြီးခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်တို့မိသားစုလိုက်ခရီးသွားတော့လူတနည်းနည်းညနေကျတော့ဖျားရောက်မှကျွန်တော်တို့မိသားစုလုံးပျောက်သွားတော့ပေါ့တော်လုံးပျောက်သွားအဲတချို့တွေကပြန်လာတဲ့အခါပြန်တွေ့တဲ့အခါကျတော့နောက်တယ်အမလီဆရာတို့မိသားစုလုံးပျောက်သွားလို့ဘယ်များရောက်လဲဟုတ်တယ်ငါတို့တက်သွားတာဒီတော့ကြံခဲ့တာဆိုရည်စရာပြောတာဆိုတော့အကယ်၍များအင်းနောက်လို့ကျွန်တော်တို့ကအရှင်လက်လက်ချီဆောင်ခြင်းမှာပါသွားရင်အခုဟာဒီအကုန်ထားခဲ့ရမှာဘေးရန်လူတွေမှားတာကာလူများပျောက်သွားရင်တကယ်တကယ်အဖြစ်ဖြစ်ရှိတယ်အမေရိကမှာကျွန်တော်မိတ်ဆွေမိသားစုတစုကအဲ့ဒီအမသူစိတ်ထဲမှာဖခင်ချီဆောင်မဲ့အချိန်ကရန်နီးပြီလို့သူကခံစားတော့မိသားစုတွေလည်းဝิญญည်ရေးရဟုပြုစုအကုန်လုံးသဘောပေါက်ဒါပေမဲ့သူ့သားအငယ်တယောက်ကတော့
ဒီကောင်နည်းနည်းပေတလူပြောလို့မရတက္ကသူလည်းတက်တယ်တက္ကသူချောင်းသားအဲ့တော့သူ့အမေကပြောတယ်အေးနင်ချန်ခဲ့မယ်နော်နင်ချန်ခဲ့မယ်နော်ငါတို့ပါသွားရင်နင်ချန်ခဲ့မယ်နော်ပြောရင်လည်းဟိုကောင်အေးစေးပဲ view မဆိုင်သူကသူပြောဘာပဲနေတည့်ရကြတော့သူ့အမေကသူ့သားကိုခေါ်ပြီးတော့သားဒီမှာဖန်စာအုပ်ဒါဘဲအကောင့်ဒါမိကန်တစ်တာသော့အကုန်လုံးတေချာသူသားကိုရှင်းပြဟိုအနောက်နိုင်ငံကလူတွေကကျွန်တော်တို့နဲ့အလေးထားမတူဘူးသူကယောက်ျားနဲ့မိန်းမတော်တယောက်ပန်းအကောင့်တယောက်မသိဘူးအဲ့လိုနေတာကျွန်တော်တို့ကလည်းမဟုတ်ရသမယကိုမိန်းမလည်းတဲ့တည်းရမတူဘူးကွာလေပြီးမှပြန်တောင်းသုံးတာကျွန်တော်သမီးကြီးနဲ့အလုပ်လုပ်တော့ဆရာနော်သမီးကြီးတွေလှုပ်လို့ဆိုအားကိုးရပြီနော်အားကိုးရတယ်လာကုန်လို့ရှိလို့ရှိလာကလာတယ်ပြီးရင်သူ့မေဆီပြန်တောင်းဘယ်လောက်ပြန်တောင်းမှမသိဘူးပြန်တောင်းတာစီရင်မရှိဘူးဒါအဲ့ရင်ဒါဘယ်လောက်ဆိုစီရင်ရှိတယ်ပြန်တောင်းတာစီရင်မရှိဘူးလူတွေရဲ့မြင်မှာတော့ဘယ်ဆရာဆိုသူလေးသမီးကြီးနဲ့အလုပ်လုပ်နေပြီဆိုတော့အားကိုးနေရပြီဟုတ်ပါတယ်လူရှိစားလို့ပြောဟုတ်လားမရှိရပြီနောက်ကပြန်တောင်းတာပုံများဆိုတော့သူကဇနီးမောင်နဲ့တော့ကိုဘင်းကောင်းတဲ့ကိုနေတာလေမပြောတေကန်နီးမှပြောတာတည်တော့မယ်ဆိုတော့အဲ့တော့အခုကအမေကသားကိုဒီလိုပြောတဲ့အခါသားအံ့ဩတယ်အမေတကယ်ပြောဘာဖြစ်လို့လဲအမေတို့ပျောက်သွားရင်တဲ့နင်ကြံခဲ့ရင်ဒုက္ခဖြစ်မှာဆိုလို့မသိပါဆိုလို့အမေကသေချာမိခင်သေတာတော့ပြောတဲ့အခါအဲ့ဒီကျတော့ဒီလူငယ်လေးကနည်းနည်းတော့သူ့အတွက်စဉ်းစားစရာဖြစ်သွားတယ်ဟာအမေကငါ့ကိုဘယ်အကောင့်တော်ရဲအကုန်တေချာပြပြီးတော့ဒီလိုပြောတယ်ဆိုတော့ဒါသိတော့မလွယ်ဘူးပေါ့လေအဲ့လိုနေတရက်ချတော့အလုတ်ပိတ်ရဲ့ပေါ့စနေနေ့လိုမျိုးပေါ့စနေနေ့လိုမျိုးဆိုတော့ကြည်ဟာဒီကောင်တော့တောက်ကြညဘက်တော်နိုင်ရောက်တော်လည်းထွက်တယ်ထင်တယ်သွားပြီးတော့ပြန်လာပြီးတော့စနေမနေ့တော်တော်နဲ့မထဘူးပြီးတော့မှထလာပြီးတော့အိမ်ရှိမှဒါမိသားစုကော်ဖီတောက်တဲ့နေရာလာတဲ့အခါကော်ဖီခွက်တွေစားနေတဲ့အရာတွေကစားရတန်းလန်းလူတယောက်မှမတွေ့ဘူးပါလေပေါ့ကြည့်တော့ရေခဲတတားကြီးကလည်းပွင့်ပြီးတော့အရေတွေပျော်ပြီးတော့ကြက်အဲ့ဒါခေါ်ကြည့်တော့ခေါ်ကြည့်တော့ဘယ်သူမှမထူးအဲ့ဒါဖုန်းဆက်ကြည့်ဖုန်းနေရအခန်းထဲကမြည်တယ်လူမရှိဘူးအဲ့မှာဟာငါကြံခဲ့ပြီအမေပြောတယ်ငါတို့အားလုံးပျောက်သွားလို့နင်ကြံခဲ့ရင်ဆိုအမေခဏကပြောတာဟာငါချန်ခဲ့ပြီအမေပြောတဲ့ငါချန်ခဲ့ပြီသူရေးလဲချီခွဲတာအဲ့ဒီအချိန်မှာပဲဘရိုဆိုပြီးမိသားစုကားနဲ့ပြန်ဝင်လာဟာသူရေးလဲပြောလို့ဟာအမေပါညာဆိုတော့ဒါပေမဲ့ဟိုဘက်ကလူတွေကမသိဘူးသူ့အမေကမသိဘူး तू ကသူ့ဘာသူ तू တယောက်တည်းကဘာပြက်နေအမေပြောတယ်သူချန်ခဲ့ပြီဆိုတော့အာရေးလဲပျော်ပြီးတော့ထွက်ချူပါညာဘာဖြစ်တာလဲဆိုတော့မိသားစုမနဲ့ကော်ဖီတောက်တဲ့အချိန်မှာအဲ့ဒီရေခဲတည်တာဘာဖြစ်လဲမသိဘူးညာရေကပြက်နေတာအဲ့လိုအေးပြောပါညာအစင်မပြေဖြစ်တော့အေးလမ်းထိပ်ဆိုင်မှာရေခဲတည်တာတော့မအောင်ဆိုတော့သူတို့ကကောက်ခံငင်ကကားလီမောင်ကြီးဝုန်းဆိုထွက်သွားတယ်အဲ့တော့ဒီမှာပကံကြီးကလည်းမသိင်ခဲ့ဘူးရေခဲတည်တာကြီးကလည်းဒီတိုင်းဖြစ်ပြီးတော့မှလမ်းထိပ်ကလေးတွေချက်ချင်းကောက်သွားကြတယ်ဆိုတော့ဖုန်းနံပါတ်တွေကလည်းမယူသွားဘဲနဲ့အခန်းထဲမှာထားခဲ့ကြံခဲ့အဲ့ဒီအချိန်မှာသူကဆင်းလာအချိန်ကသူကဆင်းလာပြီးတော့ခေါ်ကြည့်တော့ဟာဖုန်းကအခန်းထဲကမြည်တယ်လူတွေကမရှိဘူးဆိုတော့ချင်းနေတယ်သူတို့သွားပြီးငါကြံခဲ့ပြီဆိုတော့ရေလည်းချိန်ခွဲတာဒါပေမဲ့အဲ့ဒီကနေစပြီးတော့မှသူစဉ်းစားနောက်တော့အဲ့လိုပေါ့ဟိုနှုတ်ကပတ်တော်နဲ့သူ့ကိုကောင်ဆယ်လင်လုပ်ပေးတဲ့အခါသဘောပေါက်ပြီးတော့အဲ့ဒီလူငယ်လေးကပြောင်းလဲအာမင်အဲ့တော့ခုနကတည်းကအေးနောက်ကိုကြည့်တဲ့အခါအေးနောက်ကအရှင်လက်လက်ဘုရားခေါ်သွားတယ်ဆိုတာဒါဒီနေ့ကျွန်တော်တို့ rapture တို့ချူပြီးတော့ပုံဆောင်ပြီးပြောတာပေါ့ဒါပေမဲ့အဲ့ဒီလိုမသွားခင်မှာတဲ့ဒီမြေကြီးဘဝအသက်တာမှာတဲ့အင်းနောက်ကဖယားသခင်စိတ်တော်နဲ့တွေ့တော့တယ်။ဒါကြောင့်ဒီနေ့သင်ရဲ့အသက်ရှင်ခြင်းဟာဖယားသခင်စိတ်တော်နဲ့တွေ့တော့သူ။ကျွန်တော်တို့ကလေလူတွေသဘောချအောင်အသက်ရှင်ပေးရတာ။နော်အလုရှင်စိတ်တော်နဲ့တွေ့ပါမိအကြောင်းဟလားအလုရှင်စိတ်တော်နဲ့တွေ့ဖို့နော်။ရက်ွက်လူကြီးစိတ်နဲ့တွေ့ဖို့ဒါလည်းအရေးကြီးသေးတယ်နော်။ဆူတောင်းပေးရတာ။ကျွန်တော်တို့ကတစ်သက်လုံးပါဖြစ်နေတယ်ဆိုတော့အမြဲတမ်းလူတွေရဲ့စိတ်နဲ့တွေးဖို့လူတွေရဲ့စိတ်နဲ့တွေးဖို့နော်ဆိုတော့ဟာလူတွေအပေါ်မှာကျွန်တော်တို့ဘဟုပြုပြီးအသက်ရှင်တာအဲ့တော့အင်းနောက်ကတော့သူ့ရဲ့ဒုတိယပိုင်းအသက်တာ
ပြောရင်ဘောရင်းငယ်ဖြစ်လာပြီးကယ်တင်ခြင်းစိတ်ချမှုရလာပြီးဆိုရင်သူ့ရဲ့ဒုတိယပိုင်းအသက်တာကဘုရားသခင်စိတ်တော်နဲ့တွေ့ဖို့အသက်ရှင်တယ်။အာမင်။အဲ့တော့ကမ္ဘာဦးချမ်းမှာအင်းနောက်ကဘုရားနဲ့အသက်ရှင်တော်သူဖြစ်လာတယ်။ဟေပြဲကိုရောက်တဲ့အခါကျတော့ဘုရားသခင်စိတ်တော်နဲ့တွေ့တော်သူဖြစ်လာတယ်။ပြီးတော့မှရှင်ယူဒာချမ်းမှာဒီလိုပြောတယ်ခန်းငယ်14မှာကျွန်တော်ဖတ်ပေးမယ်ယေရှုပြင်းတော့လည်းဖောင်းအာဒမဆင်းသက်၍80မြောက်တော်သူအေးနောက်ကထာဝရဖရာသည်ခတ်သိမ်းတော်သူတို့ကိုတရားစီရင်တော်မူ၍မတရားသောသူတို့သည်မတရားသဖြင့်ပြုသောအာဒမအမှုရှိသမျှတို့၏အပြစ်ကို၎င်းမတရားသောလူဆိုးတို့သည်ဖယားသခင်ကိုပြစ်မှား၍ပြောသောကြမ်းတမ်းသောစကားရှိသမျှတို့၏အပြစ်ကို၎င်းဖော်ပြခြင်းကအတိုင်းမသိများစွာသောမိမိတန်ရှင်သူတို့နှင့်တကွကြွလာတော်မူလိမ့်မည်ဟုပရောဖက်ပြု၍ဟောပြောလေ၏ဖယားကတန်ရှင်းသူတွေနဲ့ကြွလာမယ်ဆိုတဲ့အကြောင်းကိုလေတဲ့အေးနောက်ကပရောဖက်ပြု၍ဟောပြောတမန်ချန်စာထဲမှာပရောဖက်လို့ပြောတဲ့အခါပရောဖက်ဆိုတာဖယားပြောတာကိုကြားရပြီးတော့ခံစားရပြီးတော့မှပြန်ပြောရတဲ့လူတွေအဲ့ဒါ prophet လို့ခေါ်တယ်ဓမ္မဟောင်းမှာဖခင်ကမောရှေဆိုရင်မောရှေကိုခေါ်သူပြောချင်တာတွေမောရှေကိုပြောပြီးတဲ့အခါသွားဣသရေလလိုက်သူပြန်ပြောဟေရှာယဆိုလေဟေရှာယကိုခေါ်ဟေရှာယဓာရီဓာရီဓာရီသွားမင်းဣသရေလတွေပြန်ပြောဟေရှာယပြန်ပြောရတယ်အဲ prophet ဆိုတာဖခင်ကြားတာကိုပြောတာကိုကြားပြီးတော့မှပြန်ပြောရတဲ့သူတွေအဲ့ဒါဓမ္မဟောင်းဓမ္မသစ်မှာကြတော့ဖယားကယုံကြည်သူနဲ့အတူရှိနေတယ်။အာမင်။သင်နဲ့အတူရှိနေတဲ့ဖယားကသင်ရဲ့နေ့စဉ်အသက်တာထဲမှာစကားပြောနေသော၊တွင်တင်ပေးနေသော၊ပဲ့ပြင်ပေးနေသော၊လမ်းပြပေးနေသောဖယားလည်းဖြစ်တယ်။ဟာလေလုယာ။အဲ့တော့သင်အသက်တာထဲမှာသင်ကိုဖယားပြောတာကိုသင်ကကြားရပြီးတော့ခံစားရပြီးတော့နောက်တယောက်ကိုသင်ပြန်ပြောနေရင်သင်ကိုယ်တိုင် prophet ဖြစ်တယ်။တယောက်ဓမ္မသစ်ကာလမှာယုံကြည်သူတိုင် prophet ဖြစ်တယ်။တချို့ကဆရာဇော်သူလင်းတို့ပဲကိုယ်စလဲရထားသလိုပါလို့ထင်တယ်။မြန်မာပြည်မှာမြေကြီးပေါ်မှာဇော်သူလင်းတို့ကဘုရားသခင်ရဲ့ဟဲ့လား rep တီပေါ့ဟဲ့လား representative တီနော် rep ရထားတာတော့ဟဲ့ဆရာဇော်သူလင်းကိုသွားမေးဖယားသခင်ဘာပြောလဲဆိုတာရတယ်ပြောပြမယ်ဟဲ့လားအဲ့ဒါဒါမျိုးဆိုတာအဲ့လိုမဟုတ်ဘူးဖယားလူရွေးပြီးတော့ဒီလူတွေနဲ့ပဲငါစကားပြောမယ်လို့ခံထားတာမဟုတ်ဘူးယုံကြည်သူတိုင်းနဲ့အတူရှိတယ်ယုံကြည်သူတိုင်းကိုစကားပြောတယ်အာမင်အဲ့တော့သင်ကဖယားပြောတာကိုခံစားပြီးပြန်ပြောနေရင်သင်ကိုယ်တိုင်ပရိုဖက်အဲ့တော့အင်းနောက်ကတဲ့အဆုံးမှာတော့ယူဒာကိုရောက်တဲ့အခါဖယားအကြောင်းပြောတော်သူဘာကြောင့်ပြောတော်သူလဲဖယားအကြောင်းပြောတော်သူအဲ့တော့သင်သက်တာတွေမှာနံပါတ်1ဖယားနဲ့အသက်ရှင်တော်သူနံပါတ်2ဖယားသခင်စိတ်တော်နဲ့တွေ့တော်သူနံပါတ်3ဖယားအကြောင်းပြောတော်သူအဲ့ဒါဒီကနေ့ကျွန်တော်တို့ယုံကြည်သူရဲ့အသက်တာတွေမှာဖယားသခင်ဖြစ်စီခြင်းတဲ့အရာသင်ကိုယ်တိုင်ဖယားနဲ့အသက်ရှင်နေရမယ်သင်ရဲ့အသက်ရှင်နေရဖယားသခင်စိတ်တော်နဲ့တွေ့ဖို့ဖြစ်ရမယ်ပြီးတော့မှသင်ရှိတဲ့နေရာမှာသင်ကဖယားအကြောင်းပြောတော်သူဖြစ်ရမယ်ကျွန်တော်တို့ကဒီလိုဖြစ်တတ်တယ်ယူဒအရင်ရောက်သွားယူဒပဲဖယားအကြောင်းပြောတဲ့စီရောက်သွားဖယားစိတ်တော်နဲ့တွေ့တာဖယားနဲ့အသက်ရှင်တာတွေနောက်မှခြံခဲ့တယ်သူ step by step ကဘာဦးဟေပြေယူဒဖ
ဖျားနေတဲ့ရှင်နဲ့ဖျားနေစိတ်တော်ဖျားစိတ်တော်နဲ့တွေ့တော်သူဖြစ်လာတယ်ပြီးတော့မှဖျားအကြောင်းပြောတော်သူဖြစ်တယ်အာမင်နှုတ်ကပါတော်သည်အယောက်စီတိုင်းရဲ့ဝိညာဉ်ကြီးအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ